ခရီးသည်မပါပဲမော်လမြိုင်ကနေရန်ကုန်ကိုထွက်ခွာနေတဲ့အမှတ်90အစုံရထားကိုဖေဖော်ဝါရီလ16ရက်နေ့မနက်ပိုင်းကမော်လမြိုင်ဘူရာကတမိုင်ကန့်အကွာမှာပြည်သူတွေကရထားလမ်းပိတ်ဆို့ပြီးဆန္ဒပြလည်ရရှိရလို့သိရပါတယ်ဆန္ဒထုတ်ဖော်သူတို့ကဆန္ဒထုတ်ဖော်ရတဲ့အကြောင်းကိုအခုလိုပြောပါတယ်ဒီလိုမျိုးပြီးတယ်လည်းမပါပါဘူးမပါတဲ့အတွက်ဒီဟာအလကားတဟဘုံစားဖြစ်တယ်စီပုံတော့ပေါ့နော်စီတဲ့ပုံနဲ့ဒီဟာကတော့ပောက်ဆူတာနည်းတော့မပေါ့စီမနေပါခီးတယ်မပါပဲတဲ့ထွက်တဲ့ရန်ဟာကိုကျွန်တော်တို့ကပြီးမှတ်တယ်နိုင်ငံတော်ရတယ်ဟိုလက်သုံးစားမလုပ်စီဘူးအဲကြောင့်မလို့ကျွန်တော်တို့ကလည်းဒီတော့ဆန္ဒပြခြင်းဖြစ်ပါဖေဖော်ဝါရီလ16ရက်နေ့မနက်7နာရီအချိန်အထိရထားလမ်းကိုပိတ်ဆို့ဆန္ဒထုတ်ဖော်လျက်ရှိပြီးရဲတပ်ဖွဲ့ဝင်တွေကလည်းရထားဘေးမှာလုံခြုံရေးယူထားတယ်လို့သိရပါဗျ။အစောကမော်လမြိုင်ရန်ကုန်ရထားဟာနနက်7နာရီခွဲအချိန်ခန့်မှာရထားကဘူရာဘက်ကိုပြန်လည်ဆုတ်ခွာသွားခဲ့တယ်လို့သိရပါဗျ။